ครับอ่ะคือဒီ project လေးစဉ်းထားတဲ့ဟာလေးကတော့ ultrasonic sensor ကနေ distance ကို sense လုပ်ပြီးသွားတဲ့အခါမှာ SE display ပေါ်မှာ centimeter နဲ့ပြမယ်အဲအဓိကတော့ car backup alarm လေးတွေကိုရွယ်ထားတဲ့ဟာလေးပါ20 centimeter အောက်ငင်နှီးသွားတဲ့ car back လေးကနောက်ကားနောက်ပိုင်းလေးက sensor တက်ထားနေနှီးသွားခဲ့တယ်ဆိုလို့ရှိရင် alarm လေးမြည်ချင်တာပါတကယ်တော့ ultrasonic sensor ရဲ့ echo pin နဲ့ဒီဟိုဟာ pin လေးကို triggering pin လေးကို pin number 16နဲ့19မှာတက်ချင်တာပါဆိုတော့အဲ့ဒီ ultrasonic sensor လေးက sorry ultrasonic sensor လေးကဒီပုံစံလေးရှိပါတယ်အဲ့ဒီပုံစံလေးပါသူ့မှာ transmit ပါတယ် receive ပါတယ်ဆိုတော့ဒီဘက်မှာ pin ကိုကြည့်လို့ရှိရင် VCC ရဲ့ trigger ရဲ့ echo ရဲ့ ground ရဲ့ဆိုပါပါတယ် VCC က5 volt ကြွေးရပါမယ် triggering pin က microcontroller ကနေလှမ်းပြီးတဲ့အခါမှာ10 microsecond pulse train လေး pulse လေးပို့ပေးရပါတယ်အဲ microcontroller ကနေ10 microsecond pulse ကိုတဲ့ triggering pin ကိုလှမ်းပေးလိုက်လို့ရှိရင်တဲ့အဲ့ transmit pin ကနေဒီ40 kHz pass ရှိချက်ထုတ်ပေးပါတယ် transmitter ကနေထုတ်လိုက်တာထုတ်လိုက်တဲ့ဟာကိုသူ့ရှေ့မှာရှိနေတဲ့ object ကိုရိုက်ပြီးတဲ့အခါကျတော့ receive ပြန်ပါတယ်အဲ receive တွေကိုရောက်ပါတယ်အဲ transmit နဲ့ receive ကြားထဲမှာစထွက်ချိန်နဲ့ပြန်ရောက်ချိန်ကြားထဲမှာရှိတဲ့ကြားချိန်နဲ့တူညီတဲ့အဲ pass လေးတစ်ခုကိုသူက echo ကနေပြန်ပို့တာအဲပြန်ပို့တဲ့ signal လေးကို microcontroller ကနေပြန်ဖမ်းယူပါတယ်ပြန်ဖမ်းပြီးတော့ဒီကြားထဲမှာရှိတဲ့ကြာချိန်လေးကိုမူတည်ပြီးတဲ့အခါမှာအဲ့ object ဟာဘယ်လောက်ဝေးပါလဲဆိုတာကိုပြန်ပြီးတော့တွက်လို့ရပါတယ်။အဲ့လိုတွက်တဲ့အချိန်မှာဒီ divide by 2နဲ့ transmit ကို receive ကိုအသွားရောပြန်ရောရှိရတဲ့နှစ်နဲ့ပြန်စားပြီးတော့မှယူပေးရပါမယ်။အခုဒီမှာဆိုလို့ရှိရင်နောက်ဒီ simulation မှာဆိုလို့ရှိရင်ဒီဘက်က clock လေးနဲ့ resistor လေးတလုံးခံပြီးတက်ထားတယ်။ဒီ clock လေးကဒီဘက်ကဝင်တဲ့ pass လေးကိုအဝင်လေးကိုလက်ခံတာပါ။တကယ်တော့ဒီမှာ ultrasonic sensor ကိုတကယ်လက်တွေ့မှာတော့တက်ထားပါတယ် echo pin ကိုပါ triggering pin ကတော့သူ့ auto လုံးလုံးသွားရဲ့လိုပဲယူဆလိုက်ပါတယ်တကယ်တော့เนาะ sensor ကနေလုံးမင်ဟာပါ sensor ကနေရပြင်လုံးမင်ဟာပါဒါလေးတော့ speaker လေးကတော့အဲ20 cm အောက်နဲ့အောက်ကိုရောက်တယ်ဆိုလို့ရှိရင်အလံလေးဘာသာလေးမြည်ချင်လို့ထည့်ထားတာပါဒီမှာကတော့ဗာပြထားလဲဆိုရင် distance လေးကို centimeter နဲ့ဘယ်လောက်ရှိပါတယ်ဆိုပြထားပါတယ်အဲ့ဒါလေးက LCD ပေါ့ပြီးမှချိန်ထားပါတယ်မရေးထားတဲ့အရေးသားတွေကတော့တဲ့နော် LCD ပါတဲ့အတွက် LCD ကြီးညာပေးရပါတယ်ကိုရေးချင်တဲ့စာတွေရေးပါတယ်အဲ့ဒါတွေကို string တွေအနေနဲ့ကြိုတင်ပြီးတဲ့အခါမှာနော်အဲ initialize လုပ်ထားပါတယ်ဒီကောင်တွေကတွက်ချင်တဲ့ variable တွေကြီးညာပါတယ် interrupt ထဲမှာမလုပ်လိုက်လဲဆိုတော့ဒီ pass လေးဝင်လာတာရယ် pass လေးက low ကနေ high ကိုသွားတာရယ် high ကနေ low ကိုသွားတာရယ်အဲ့ဒီနှစ်ခုကြားကိုလှမ်းဖမ်းပြီးတဲ့အခါမှာဒီ distance လေးတွက်တဲ့ function ကတွက်ပေးပါတယ်တွက်ပေးတဲ့ distance လေးဟာဆိုလို့ရှိရင်နဲ့အဲသူက share previous နဲ့ next နဲ့မတူညီခဲ့ရင်စာလေးလှုပ်နေမှာဆိုလို့ပါမတူညီခဲ့ဘူးဆိုလို့ရှိရင်စာလေးကိုပြပေးပါမယ် distance ဘယ်လောက်ရှိပါလဲဆိုတဲ့ဟာကိုတဲ့အဲ distance လေးဟာ2 mm 2 cm ထက်ငယ်ရင်တော့လကောင် 500 cm ထက်ကြီးရင်တော့လကောင် outer range ဆိုပြပါမယ်အဲ့ဒီဟာတွေကကနန်းအရာမှအကြီးတွေ very small တွေပြရဲဆိုတာတကယ်တမ်းတော့သူ့ရဲ့သူ detail လုပ်နိုင်တဲ့ range ရဲ့အပြင်ဘက်ကိုရောက်သွားလို့ပါဒါကြောင့်မလို့2ထက်ငယ်ရင်တော့လကောင် 900 ထက်ကြီးရင်တော့လကောင် outer range ဆိုစာလေးပေါ်ပြီးရဲ့အခါမှာအတန်လေးတစ်ခုထုတ်ပေးလိုက်ပါတယ်။တကယ်လို့20မီလီစက္ကန့်ထက်ငယ်ရခဲ့တယ်ဆိုလို့ရှိရင်တော့ဒါအလန်းမြည်တဲ့အတန်လေးပါ။ဘာမှမဟုတ်ရင်တော့ speaker လေးကိုပိတ်ထားပါတယ်။အဲ main program ကဘာတွေလုပ်လဲဆိုရင်လိုအပ်တဲ့ input output တွေကြီးညာတယ်၊လိုအပ်တဲ့ na CCP control register ရဲ့ setting တွေကြီးညာတယ်၊ပေါ့ပြီးသုံးထားတဲ့အတွဲ comparator off လုပ်တာရဲ့ analog off လုပ်တာရဲ့ကြီးညာတယ်၊ timer 1ရဲ့ setting ချတယ်၊ interrupt တွေအတွက် setting ချပါတယ်။အတန်သုံးထားတဲ့အတွက် sound initialize လုပ်ပါတယ် LCD သုံးတဲ့အတွက်သက်ဆိုင်ရာ LCD နောက် command တွေကိုရေးပေးပါတယ်ရေးပေးပြီးတဲ့အခါမှာတကယ်တမ်း point ထဲမှာအလုပ်လုပ်တာ pass 10 microsecond pass ထုတ်တဲ့အလုပ်ကလေးပဲလုပ်ထားပါတယ်ဒါဒီမှာဆိုလို့ရှိရင် boss 0B1 ကို 1 ပေးတယ်ဒါ triggering pin မှာကိုချိန်ထားတာပါ10 microsecond delay US က microsecond မှာနော် 10 microsecond စောင့်နေပြီးတော့မှ0ပြန်ပေးလိုက်ပါတယ်ပြီးတော့ distance တက်တဲ့အလုပ်ကိုဖမ်းတဲ့အလုပ်ကို interrupt တွေကဖမ်းပြီးတဲ့အခါမှာတွက်တဲ့ function နဲ့ direct ချိတ်ပေးထားပါတယ်။ main ထဲမှာဘာလုံးမှမလုပ်ပါဘူး။10 microsecond pass လေးထုတ်တဲ့အလုပ်လေးပဲလုပ်တာပါ။ဆိုတော့ဒီ program လေးကို build လုပ်ပြီးတဲ့အခါမှာအဲဒီမှာ simulation လေးမှာတင်ထားပါတယ်။ဒါကြောင့်လေးက sensor လေးကမိပြီဟေးဆိုတာနဲ့ဒီဘက်မှာသွားပြီးတဲ့အခါမှာ
ဒီမှာ 16 cm ဖြစ်တဲ့အတွက်နောက်အတန်းထွက်သွားပါတယ်။โอเคခဏလေးရပ်လိုက်ပြီးတဲ့အခါမှာဒီမှာရှိတဲ့ echo pass လေးကိုနည်းနည်းလေးကြည့်လိုက်ပါမယ်။ 3 millisecond ကိုပြောင်းလိုက်တယ်ဆိုရင်နည်းနည်းလေးပိုဝေးသွားတဲ့အတွက်အတန်မြည်တော့မှာမဟုတ်ပါဘူး။နော်ကြည့်လိုက်ပါမယ်။ 51 mm ဖြစ်သွားတဲ့အတွက်အတန်မြည်တော့ပါဘူး။နည်းနည်းပိုပြောင်းခြင်းနေဆိုရင်ဒီဟာလေးရဲ့ ဒီကောင်လေးကိုနှိပ်လိုက်ရင်အဲ့ဒီပတ်စ်လေးကဒီအဝင်သားဖြစ်ပြီးအော်တိုရင်းဖြစ်ပါပါတယ်ပြလို့မရတော့တဲ့အနေအထားဖြစ်သွားလို့ပါ။ငါးရာစင်တီမီတာထက်ကျော်သွားခဲ့လို့ပါ။အာโอเค။အဲဒီ ဒီရှေ့ကနေလိုလေးထိုးကြည့်လိုက်ပါတယ်7မှာ20ထက်ငယ်တဲ့အတွက်အတန်လေးမြည်ပါတယ်နည်းနည်းလေးကျယ်သွားလိုက်မယ်9 cm ဝေးသွားပြီ12 cm 15 cm 16 19နည်းနည်းထပ်ဝေးမယ်20နည်းနည်းထပ်ဝေးမယ်ဒါဆိုမမြည်တော့ပါဘူး20နဲ့အောက်ဆိုရင်မြည်အောင်လုပ်ထားတာဖြစ်တဲ့အတွက်ပါနော်ဒီထက်ပိုဝေးသွားလို့ရှိရင်ဒီမှာ20 30 cm ထပ်ဝေးသွားပါမယ်30 cm ဆက်တရားဖြင့်တွေ့ရပါတယ်အဲ့တော့သူကတအားကြီးနှီးသွားလို့ရှိရင်လဲအော်တိုရင်းရှစ်သွားပါတယ်ဒီမှာကြည့်တဲ့လို့ရှိရင်ရမ်းကတ်သွားမယ်မှားသွားပါပြီအော်တိုရင်းရှစ်သွားပါပြီနော်ဒါဆိုသူစမ်းစစ်မလုံနိုင်တဲ့အခြေအနေပါဒီလောက်ဆိုရင်တော့လုံနိုင်ပါတယ်နော်ဒါဒီဟာလေးတွေ20ထက်ငယ်တဲ့အတွက် backup alarm အဲ့ဒါကြည့်လိုက်ရင်စပီကာလေးကဟာဒီမှာပါ RC0 မှာတက်ထားပါတယ် +minus လေးမှအောင်ယူဆိုင်တက်ပေးပါဒီကံက echo pin နဲ့trigger ring pin တွေကို RC1 နဲ့ RC2 မှာတက်ထားပါတယ်နောက် LCD ကတော့ပေါ့ပြီဖြစ်တဲ့ပင်နံပါတ် 33 ကနေပြီးတဲ့အခါမှာ36 ထိအောင်တက်ထားပေးပါတယ်နောက်ကျန်တာက power supply ဒီကံကတော့ LCD စင်နေတိုင်းနော်စင်ထားတဲ့ဟာလေးပါပဲအဲ့ကျေးဇူးတင်ပါတယ်